ဖြစ်နိုင်တော့မင်းသားဖြစ်ချင်တာပေါ့ဗျာနောက်ဆုံးကိုကန်အရာမင်းသားမဖြစ်ဘဲနဲ့ဇက်ဖို့နေရလဲဖြစ်ပါတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲရင်နောက်တင်မှာဒုလောက်ကြတဲ့သဘောအရာဆိုရင်တော့အဲ့အတွက်တော့ကျွန်တော်မင်းသားတော့ဖြစ်ချင်ပါတယ်အိမ်မက်ကတော့အကယ်ဒမီလိုချင်တာပေါ့နော်အကယ်ဒမီလမ်းစဉ်ရဘာလို့ရမလဲဆိုတော့ကျွန်တော်ယုံကြည်ကြရလည်းရိုက်ချင်ပါတယ်လို့ဒီနေ့ကြော်ညာလေးကတော့ Club MM ဆိုတဲ့ game လေးကိုကျွန်တော်တို့ကြော်ညာရိုက်ကူးလေးဖြစ်ပါတယ်ဗျာဟုတ်အမဆောင်ကကျွန်တော်ငယ်တဲ့ idol ငယ်တဲ့ကသူ့ရဲ့ fan မို့လို့သူနဲ့ကြီးလာတော့လည်းတွဲရိုက်ဖြစ်တယ်သူ့လည်းစားရဲကြိုက်တယ်ဆိုတာသူ့ရဲ့အနုပညာအရေးအရေးချင်းနဲ့သူ့ရဲ့ချစ်ဖို့ကောင်းမျက်နှာလေးကြိုက်တာပါဗျအနုပညာအစကဟိုပါပေါ့နော်ဟိုရင်တော့ကျွန်တော်ဖုန်းလေးနဲ့စရိုက်တယ်ဖုန်းနဲ့စရိုက်ပြီးအကောက်မှာစတင်တယ်အဲ့ဒါစရိုက်တယ်တနေ့ခွဲလောက်ကြာတယ်ပြီးတော့မှ page ကိုချိန်တာမကြသေးဘူးတစ်နှစ်နီးပါးတစ်နှစ်လောက်မပြည့်တပြည့်လေးပေါ့နော်အဲ့တော့ရှိပြီpage မှာစရိုက်ပြီးတော့ပရိသတ်စသတိထားမိလာတော့ကျွန်တော်တို့လမ်းဘေးကဘယ်လိုပြောမလဲဟိုပြစ်တစားပေါ့နော်ကြက်ဖကြက်မကျွန်တော်ကကြက်ဖပေါ့နော်မင်းသမီးကမှုမှုဆိုတဲ့ကောင်မလေးကအဲ့ကောင်မလေးကကြက်မအဲ့ကစားပိတ်တဲ့စားပြီးတော့သတိထားမိလာတယ်လို့ထင်ပါတယ်ဗျဟုတ်သူများတွေအကုန်လုံးက line ပေါင်းစုံရှိတယ်အချို့ fan တွေရှိမယ်အများကြီးရှိတယ်အဲ့ထဲမှာကျွန်တော် contract ဆိုတာနဲ့ရိုက်တယ်ကွာကျွန်တော်ရိုက်တဲ့ကားတွေဥမာဗျာပိတ်တဲ့မကြိုက်ပိတ်တဲ့တွေရှိမယ်ဗျာကျွန်တော်ရိုက်တဲ့ကားဘာလို့ဆိုတော့ဟိုကြက်ဖကြက်မဆိုလမ်းဘေးကတစ်တစားကားတွေပြီးရင်ဟိုစပွန်ဆာပေးတဲ့ကားတွေပြီးတော့ရင်ကောင်မလေးကကုန်ဝင်ရှိတာကိုကျွန်တော်တာဝန်ယူတဲ့ကားတွေအဲ့လိုပေါ့နော်သူများနဲ့မတူတဲ့ပုံစံလေးတွေကျွန်တော်ရိုက်တာဗျာဒီလားအဓိကအမှုပညာကိုဗျာဟိုဘယ်လိုပြောသူများနဲ့မတူတာလေးရိုက်တော့ပိတ်သက်ပို့ပြီးတော့ကြိုက်မယ်စိတ်ဝင်စားမယ်အားပေးမယ်လို့ထင်မျှော်လင့်ပြီးတော့ကျွန်တော်ရိုက်မိပါတယ်ဗျာဟုတ်ကဲ့လူကြီးအများစုနဲ့အကြိုက်ဆုံးကကျွန်တော်ဆွမ်းနာပြောခဲ့တဲ့လမ်းဘေးကကြက်ဖကြက်မကားနဲ့ပြစ်တစားကားနဲ့ပြီးတော့ဟိုပါပေါ့နော်စပွန်ဆာကားပေါ့နော်ကျွန်တော်အမကြီးတယောက်ကစပွန်ဆာပေးနဲ့လို့နော်ဒါပေမဲ့ကျွန်တော်စပွန်ဆာမကြီးထားခဲ့တယ်ပြီးတော့ကောင်မလေးနဲ့ကြိုက်ပါအဲ့ကားနှစ်ကားမှာပိတ်သက်ပို့ပြီးတိလာတယ်လို့မျှော်လင့်မိပါတယ်ဟုတ်ထင်မိပါတယ်ဒါမှပေးခဲ့တဲ့ Arian ကနနာကြီးပြီးတော့မရဲ့ကားကိုလည်းကျွန်တော်မရဲ့တိုက်ခန်းချိန်မှာကျွန်တော်ရက်ခဲ့ပြီးပါတယ်ဒါကျွန်တော်ရဲ့ချစ်သူပန်မိုးပွေးလို့ရှိတယ်အခုလက်ရှိမှာကျွန်တော်တယောက်တည်းတေးဥဆောင်ကျွန်တော် driver ကျွန်တော်ဇာညွန်းကျွန်တော် video editing ကျွန်တော် location ရှာတယ်ကျွန်တော်စီစဉ်တယ်အားလုံးပေါ့ဗျာကျွန်တော်ပဲညွှန်ကြားရပြီးကျွန်တော်ကိုယ်တိုင် camera DOP အစုံပဲเนาะအားလုံးလုပ်တယ်ကိုယ်တိုင်ညွှန်ကြားတာပေါ့เนาะပင်ပန်းတယ်ဒါပေမဲ့ဆက်ပြီးဝါသနာအရဆက်ပြီးစူးစမ်းနေပါတယ်ဗျအိမ်မက်ကတော့အကယ်ဒမီလိုချင်တာပေါ့เนาะအကယ်ဒမီလမ်းစဉ်ရဘာလို့ရမလဲဆိုတော့ကျွန်တော်ယုံကြည်ကြရလည်းရိုက်ချင်ပါတယ်လို့ရ driver ကြည့်မိခေါ်ရိုက်ပါဦးဘဲကိုက်တာဖြစ်အဲ့လိုပေါ့เนาะဟိုအရင်မှချက်ကတော့အကယ်ဒမီရရဲ့အထိဆိုတဲ့အတိုင်းပဲကျွန်တော်ကားတွေကိုယုံကြည်ပေါ်တင်ကြတာပေါ့เนาะဒီနိုင်ငံရေးကောင်းသွားရင်တော့စူးစမ်းနိုင်တော့စူးစမ်းမယ်ကန်လန်းတော့ကန်လန်းကြပါဦးလို့လည်းပြောချင်ပါတယ်နေရာနေပြီအခုလိုမျိုးဇလန်လေးတွေပဲစက်တင်နေမှာပေါ့เนาะတစားစားနဲ့သတိထားမိလာပါတော့เนาะမလုပ်ဘဲနေရတဲ့ဆိုင်လုပ်နေရတော့ကျွန်တော်သိလာမယ်လို့မျှော်လင့်မိတယ်ကျွန်တော်ဘယ်လိုပြောမလဲထင်မိရပါတော့ဟုတ်ကဲ့နံပါတ်1ကကိုမြင့်မြတ်ပေါ့နော်မင်းသားထဲမှာတော့ကိုမြင့်မြတ်ပြီးတော့ကိုနေတိုးပေါ့နော်မင်းသမီးထဲမှာတော့ဝုံမုံရွှေဒုတိယကတော့မမဆောင်းသူ့အင်တာဗျူးကြည့်တာဆိုတော့ဘယ်လိုပြောမလဲပျော်ရွှင်စေတယ်စိတ်ကိုကြည်နူးစေတယ်စိတ်ညစ်တာလေးကလုံးဝပျော်ရွှင်သွားတယ်လုံးဝတစ်ခေါက်ကြည့်မလို့မကောက်၄-၅ခေါက်ကြည့်ချင်တာရီနေရနော်လက်ကင်ပိုက်ကြီးတဲ့ဥစ္စာတော်တော်15ခေါက်လောက်ကြည့်မိတယ်ဖြစ်နိုင်တော့မင်းသားဖြစ်ချင်တာပေါ့ဗျာနောက်ဆုံးကိုကန်အရာမင်းသားမဖြစ်ဘဲနဲ့ဇက်ဖို့နေရလဲဖြစ်ပါတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲရင်နောက်တင်မှာဒုလောက်ကြတဲ့သဘောအရာဆိုရင်တော့အဲ့အတွက်တော့ကျွန်တော်မင်းသားတော့ဖြစ်ချင်ပါတယ်နောက်ဆုံးမဖြစ်မလာရင်တော့ကိုကန်ပေါ့ဒါပေမဲ့ကြာရကိုက်တာတော့အများတန်းတရုပ်ဆောင်ဖို့ ready ပါပဲလို့ပြောချင်ပါတယ်ကျွန်တော်ဟာစီဆိုရတော့တချို့တီးပြီးသားလူကတော့တီးတယ်မတီးသေးတဲ့ပိတ်သက်တွေတောက်ကတော့ကျွန်တော် Facebook မှာမြန်မာလိုပါပဲဗျဟာစီ page လို့ရိုက်ပြီးတော့ကျွန်တော်ရှာပြီးတော့ video လေးအားပေးနိုင်ပါတယ်သူများနဲ့မတူတဲ့ video လေးတွေအများတင်ဆက်တယ်အားပေးကြပါအမားရလေးရှိလဲဝေဖန်ပေးကြပါအမှုပညာလိုမြင်ပြီးတော့အားပေးကြပါအားပေးပိတ်သက်တွေအားလုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်လို့ညပြောရင်းနဲ့အဲ့ဒီပိတ်သက်တွေအားလုံးရရင်နှုတ်ဆက်ခဲ့ပါတယ်ဆက်လက်အားပေးကြပါဦးလို့ပြောချင်ပါတယ်ဗျ